ဆုံးမှာငါရဲ့စိတ်တို့ကအပြင်းမန်းမှာရည်နေလဲအတွင်းထဲကမျက်ရည်တိတ်လို့မြအိမ်မဆိုးကနေနိုးလာတဲ့အခါမှာလုံးဝအကူညီမဲ့ထိကြံဆက်မှုနဲ့အစမပြေမှုကိုငါလောက်သူတည်မလဲအစာလဲငါစားမွေဘယ်နေရာမှလည်းမသွားခြင်းအချိန်တိုင်းငါအိယာထဲမှာခွေပြီးတော့ပဲနားခြင်းငိုရတာပင်ပန်းလာပြီကြိုးစားဖို့ပင်ပန်းလာပြီဆန်ဆောင်ပြုံးနေပြုံးလို့လိန်ရတာပင်ပန်းလာပြီလူတွေကိုငါမုန်းပြီးပဲငယ်ချင်းတစ်တွေလိုချင်တယ်ရေလိုပေါ့ပေါ့ပါပါရီမောတဲ့ဘဝပြန်လိုချင်တယ်နေ့တစ်နေ့အချင်းကြနေငါရဲ့အနက်ရောင်စိတ်နေတဲ့မောင်ချထားတဲ့အခန်းလေးနဲ့ငါတည်ရှိမှုကအတိတ်ပဲမဲ့ secret တွေတောင်းလုံးလုံးငါနှုတ်ခမ်းတွေတော့ပြလာပြီငါရဲ့အတွေ့အငါ့ကိုပြန်ပြီးထိန်းချုပ်နေတာကြာပါပြီလူတွေရဲ့အဝေးဆုံးရက်ကိုပြေးထွက်တော့မာရွတ်ပေါ်အတန်းရဟာကြာလာတော့လုံးဝတွေးမထွက်တော့ show be like me I'm so tired I'm fucking tired ငါထင်ထားခဲ့သလောက်မင်းပေါ်မှာငါအရေးမကြီးငါဟာစားထိုးလို့ရနိုင်သူဆိုတာကိုငါတွေးမိမင်းလည်းငါနေရာကိုခဏလောက်ဖြစ်ဝင်ကြည့်လဲလူတွေအားလုံးနဲ့တယောက်ဖြစ်နေတာကိုမင်းလည်းမြင်မိမယ်ကြာရှုံးရတာမုန်းတယ်အသက်ရှူရတာမုန်းတယ်မဖြစ်နိုင်တဲ့အရာပေါ်မှာမျှော်လင့်ချက်ထားရတာမုန်းတယ်မိကုန်းတွေကိုမုန်းတယ်အသေးကွဲရတာမုန်းတယ်ဘဝလုံးစာရည်စူးခဲ့သူကိုနှုတ်ဆက်ရတာမုန်းတယ်အိပ်ပျော်မှပဲငါတွေးရအားလုံးကတပြေးပြေးချုပ်ရင်းမှာအစ်ပြေလားလို့ဟန်ဆောင်ပြီးမေးတဲ့စကားတွေရုပ်သိမ်းမှာငါမျက်လုံးကိုတဲတဲကြည့်မင်းပါမြင်လဲလူတွေအားလုံးကငါလိုပဲလို့တစ်ထစ်ချရင်ငါထင်ခဲ့ပေါင်းမိအိတ်ထဲလက်နိုင်အချက်တက်ပြီးလမ်းလျှောက်ငါဘယ်ကိုသွားနေလဲငါကိုယ်ရမသိပါလမ်းပြောက်ရက်စမှုတို့တွေ့ရင်ဖြည်းဖြည်းနဲ့နာကြည့်ခဲ့ငါချစ်တဲ့လူတွေအားလုံးငါ့ကိုဆွန့်ခွာသွားတာကြီးပဲနေ့ဘက်လဲအိပ်ရာထဲမှာညဘက်လဲအိပ်ရာထဲမှာအိပ်ဆက်ခြင်းဟာလွတ်မြောက်မှုတစ်ခုလို့ငါရဲ့စိတ်မှာဆွဲလာငါတစ်ခုမှအာရုံစိုက်နေဒီကြောင်းဘေးလူတွေမသိမြေရာတဲ့ငါနာကက်ကိုလဲကြောက်ရွံ့ပြီးတွေးပူနေပြီးအခုချိန်ထိငါဘာလို့ကျလဲငါမသိငါသိတဲ့အချိန်မှာအားလုံးကငါထက်သာနေပြီလူနဲ့မှမတွေ့ကြလို့ဘူးမှငါစီမလာတဲ့စိတ်ခံစားချက်တွေမရှိတော့ရင်ဘွားဆိုတာဘလာပဲငါ show be like me ငါမုန်း be like me ငါစိတ်ဓာတ်များတစားစီကြားခွဲချေချွေးမပြစီ